အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကရေးထားတဲ့ရွှေဥကောင်းနဲ့နဂါးရုပ်ထုရဲ့စသိမ်းပါလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နီမောင်တို့လာစာမြို့ရောက်နေတဲ့အချိန်မှာတရုတ်တပ်တွေနဲ့ဂျပန်တပ်တွေရှုပ်ထွေးနေကြမျိုးဖြစ်လေရဲ့။အခုအခါမှာနီမောင်နဲ့ဥပန်ကောင်တို့နေရာမှာ15နှစ်ပဲရှိသေးတဲ့မာလူရဲ့ခေါ်ဆောင်တော်မှုကြောင့်လာစာမြို့စွန်တနေရာမှာရှိတဲ့တန်ပါနဲ့ရှန်ထားတို့အိမ်ကိုရောက်နေလေရဲ့။ထိုအိမ်ကိုရောက်ပြီးတဲ့နောက်မှာနီမောင်ကရုပ်ဖြတ်ပြီးတယောက်ထဲမျိုးတွေကိုလာပြီးတော့တည်င်းစုံစမ်းကြည့်တယ်။တိဘက်လူမျိုးတွေဝတ်ထားအဝတ်စားတွေဝတ်ပြီးရုပ်ဖြတ်ပြီးထွက်လာတယ်။မျိုးစုံတနေရာမှာရှိတဲ့ရက်ွက်တစ်ခုကိုနောက်ရောက်ခိုင်းလိုက်နေအောင်တတိပြုမိသွားရင်လည်းလူများရဲ့နေရာဘက်ကိုရှောက်လာလေ။တနေရာရောက်တော့လှန်စုတွေခိုင်းထားတဲ့တရုတ်စစ်သားတွေကလမ်းထိပ်ဘက်ကပြေးဝင်လာတာမြင်လာကြ။လမ်းကျတနေရာကိုချိုးဝင်ပြီးပုန်းနေလိုက်တယ်။အတန်ကြာတော့သူရှိရာဖြတ်ပြေးသွားတဲ့လူတယောက်ကိုတွေ့လိုက်ရတယ်။သူတို့ကသူနဲ့မနီမွေးရဖြတ်ပြေးသွားတာကြောင့်ကောင်းကောင်းမြင်လာရတယ်။သူပုံးနေတဲ့နေရာရောက်တော့တစ်ချက်လှည့်ကြည့်သွားတာကြောင့်မျက်နှာကိုပါတွေ့လာရတယ်။မကြခင်ပါပဲ။သူလူပြေးသွားတဲ့နောက်ကိုတရုတ်စစ်သားတွေပြေးလိုက်သွားတယ်။သူတို့လွန်သွားတော့နီမောင်နေရာထွက်ပြေးပြီးရတော့လမ်းကျထဲမှာရှိတဲ့စားတောက်ဆိုင်ထဲဝင်ပြီးအခန်းထောက်မှာရှိတဲ့ဇပွဲတစ်လုံးမှာထိုင်လိုက်တယ်။ထို့နောက်ဇပွဲတို့ခေါ်ယူပြီးအစာအသောက်မှယူတယ်။အဲ့လိုမှယူစောင့်နေစမှာသူ့ဇပွဲကိုလူတယောက်ယောက်လာတယ်။စပွဲရှိမှာရက်နေသူကိုမြင်တော့များစွာအံ့ဩသွားတယ်။တခြားမဟုတ်မဟူရားစွေမိမပြိုပဲဖြစ်လေတယ်။အော်ခမည်းတော်ရှေးစက်မကုန်သေးတော့လေဒီလိုပဲပြန်ဆုံကြရတာပေါ့ရှင်။ဒါပေမဲ့ရှင်တို့တော့ချီတူရမှာပဲ။အဲ့ဒါခမည်းနဲ့ဘလို့သက်ဆိုင်နေလို့လဲ။ရှင်အခုလုံနေအလုပ်ကကျမတို့နဲ့အဓိကသက်ဆိုင်နေလို့တတိပေးရတာ။ထောင်မှနားမထောင်ပဲဆက်တိုးမယ်ဆိုတော့လေရှင်သဘောပေါ့လေ။အဆုံးသက်တယ်ဆိုတာနှစ်မျိုးပဲရှိတယ်။တစ်မျိုးကလုပ်ငန်းအဆုံးသက်တာ။နောက်တစ်မျိုးကအသက်သေပြီးဘဝအဆုံးသက်တာ။အခုရှင်ရမယ့်အခွင့်အရေးကဒုတိယအချက်နဲ့ပိုပြီးနီးစပ်တယ်။ဒါကြောင့်ထပ်ပြီးတတိလာပေးတာ။ဒါပေမဲ့လက်မခံရင်တော့လည်းရှင်သဘောပေါ့လေ။ရှင်နောက်တစ်ခုတတိပေးလာအောင်မယ်။အခုရှင်တို့တိဘက်ကိုရောက်နေတာဘသူတွေနဲ့တွေ့ပြီးဖေးနေရာမှာရှိရဆိုတာလွဲပြီးကျမတို့အားလုံးသိနေတယ်။ရှင်တို့မြေရှိုးပြီးမိုးမှပြန်နေတာမလွတ်နိုင်ဘူး။ခမရပြောချင်တာပေါ်ပြီးဝင်သွားတော့တခုတော့မာလိုက်မယ်ရှင်းစီမှာကျမပေးထားတဲ့နှကနဲ့ရုပ်လေးပါလာရမလားတကယ်လို့ရှင်အသက်အနေနဲ့ကြုံတွေ့တဲ့အခါမှာနှကနဲ့ရုပ်လေးကိုအသုံးချပဲလွတ်မြောက်အောင်လုပ်လို့ရနိုင်တယ်ထိုစကားကြောင့်နီမောင်ကသူ့မျက်နှာကိုအကဲခတ်တယ်လို့ကြည့်လိုက်တယ်ဘာလို့ဒီလိုလာပြောနေရလဲနောက်ပြီးနှကနဲ့ရုပ်လေးရောဘယ်လိုရွယ်ချက်နဲ့ပေးထားခဲ့ရလဲဒါကတော့ကျမပြောလို့မဖြစ်ဘူးရှင်ကိုယ်တိုင်သိလာတာပိုကောင်းမယ်တနေ့ကျရင်ဒီအဖြစ်သိနိုင်ပါစေလို့ကျမမျှော်လင့်ပါတယ်။ထို့နောက်မဟူရာနေရာထွက်သွားလေ။1926ခုနှစ်ဝင်းကျင်လောက်မှာတရုတ်စစ်တပ်တွေကတိဘက်ပြည်နေရာအချို့မှာဝင်ရောက်သိမ်းပိုက်လိုက်ကြတယ်။တလိုင်းလာမကြီးတွေနဲ့ပူးပေါင်းပြီးတိဘက်ပြည်ကိုစီမံအုပ်ချုပ်ဖို့ကြိုးစားနေတယ်။တိဘက်မှာအုတ်ထုတ်နေဝိုင်းအုတ်ထုတ်ဝါဝိုင်းတောက်ချနေတောက်ချဝါလို့ခေါ်ကြတာရှိလေ။အုတ်ထုတ်နေကောင်းဝင်ဖုံးကြီးတွေကအိမ်ဟာထူထောင်ပြီးတမ်းမြင့်အုပ်ချုပ်ရေးဘက်မှာလှုပ်ခိုင်းကြတယ်။အုတ်ထုတ်ဝါကိုင်းသားတွေကတော့ဘာသာရေးနဲ့သက်ဆိုင်တဲ့အလုပ်တွေကိုတာဝန်ယူဆောင်ရွက်ကြတယ်။တရုတ်စစ်သားတွေကတိဘက်ဖုံးရွေနဲ့ပူးပေါင်းပြီးတိဘက်ပြည်ကိုအုပ်ချုပ်ကြတယ်။1928နောက်ပိုင်းမှာဂျပန်တွေဝင်ရောက်လာတယ်။ထို့အချိန်မှာတိဘက်ပြည်တစ်ခုလုံးရှုပ်ထွေးနေခြင်းဖြစ်တယ်။ထို့အချိန်မျိုးမှာနီမောင်တို့ကတိဘက်ကိုရောက်နေကြတယ်။ညအချိန်ရောက်တော့တဲခိုတဲ့အိမ်ကိုရောက်အောင်ပြန်ရတယ်။တကားခောက်လိုက်တော့မာလူကတကားလာဖွင့်ပြီးတယ်။အိမ်ထဲရောက်တော့အေးတကအတော်တက်တာသွားတယ်။ရှန်ထားတဲ့တန်ပါတို့လည်းပြန်ရောက်နေပြီ။မိဖို့ဘေးမှာထိုင်ရင်ဥပန်ကောင်ထဲ့ပြီးရလက်ဖက်ယူတောက်လိုက်တယ်။ဘာထူးခဲ့လဲနီမ။ကျွန်တော်စီကိုတစ်ခေါက်ရောက်လာတဲ့မဟူရားဆွေမျိုးသမီးနဲ့တွေ့ခဲ့ရတယ်။ "तू ကကျွန်တော်နောက်ကိုခြေရခံပြီးလိုက်ကြည့်နေပုံပဲ။ဒါတဲ့တန်ပါတို့ရောဘာထူးသေးလဲ။အခြေအနေကတော့တိတ်မကောင်းဘူး။မြို့ပြပမှာစကန်းချထားတဲ့တရုတ်တပ်စကန်းတွေမှာမတင်ကားတဲ့သူတွေကိုဖမ်းခေါ်သွားပြီးစစ်ဆေးနေရဲ့။စစ်ဆေးလို့မရတဲ့သူတွေကိုတပ်ပစ်ပြီးအလောင်းတွေစုပုံတာတွေ့ခဲ့ရတယ်။တိဘက်မှာဂျပန်တွေကလည်းလှုပ်ဝက်ရောက်နေတော့အတော်လေးရှုပ်ထွေးနေတာ။တရုတ်တွေကလည်းတွေ့သမျှအောင်ဂျပန်တရှိုးတွေကြီးပဲထင်ပြီးအားလုံးဖန့်ခေါ်သွားပြီးရဲစစစစ်ဆေးနေပုံပဲ။တန်းပြစ်အချိန်နဲ့မကောင်းတော့တတိနဲ့သွားလာလှုပ်ရှားရတယ်။တရုတ်စစ်သားတွေရဲ့မှာမိစ္ဆာဝါတွေခိုင်းထားတဲ့အများကြီးရှိနေတော့တတိထားမှတော်ခါကြမယ်။တန်ပါနဲ့ရှန်ထားတို့ကပြောပြကြတယ်။သာသာသူတို့ခိုင်းရဲ့အခြေအနေရောမိစ္ဆာဝါတွေခိုင်းတာတွေစုဝဲရဲ့နေရာက
ချန်တန်တောင်ကြားမြို့ဟောင်းရဲမှာလို့စုံစမ်းလို့ရတယ်။ငါရောက်တာအချိန်တော်ကြောင့်စကားပြောပြီးညနေပိုင်းရောက်တော့မှအိပ်ရာဝင်လေရဲ့။စုညံတန်လေးကြောင့်ပြန်နိုးလာတယ်။တကားကိုဖြတ်ပြီးဝင်လာသူတွေမှာလှန်ဆုပ်တက်ထားတဲ့တနက်ကင်သားတဲ့တရုတ်စစ်သားတွေဖြစ်လေရဲ့။အိမ်ထဲဝင်လာတရုတ်စစ်သားတွေကနှီမောင်တို့နာရောက်တဲ့အခါတနက်ထင်နဲ့ဥကောင်းပိုင်းကိုစောင့်ချလိုက်ရာမူးမိတ်လဲကျသွားလေရဲ့။အချိန်ဘလောက်ကြောင့်တတိမိသွားတယ်မသိ။တတိပြန်ရလာတော့တကူလုံးထန်ရတဲ့ကြက်တွေရထားလေ။နှီးမောင်မျိုးလုံးဖွင့်ကြည့်လိုက်တော့အလင်းရောင်မရှိတဲ့အခန်းထဲကိုရောက်နေတယ်။အခန်းထဲမှာတော့သူတယောက်တည်းကျန်တဲ့လေးယောက်ကဘလို့ရှိနေရအောင်မသိရ။နှီးမောင်သူရောက်နေတဲ့နေရာကိုကြည့်လိုက်တော့ကြောက်တုံးကြောက်ခဲနဲ့ပြုတ်လုထားတဲ့ကျင်းမြောင်းလာတဲ့အကျဉ်းစခန်းတစ်ခုဖြစ်ကြောင်တွေ့ရလေ။အခန်းထဲမှာတတိမိစရာမသိတာပဲမဲ့မတက်ရက်လိုက်တဲ့အခါမှာအပုံနဲ့တွေရလာလို့အပြင်ဘက်ကိုလှမ်းမျောကြည့်လိုက်တယ်။မြင်ကွင်းကမကောင်းလားသူရောက်နေတဲ့နေရာနဲ့မနီမွေးမှာခြိုင်တွင်းရှိပြီးအဲ့ထဲမှာတော့တိတ်ဆုံးသွားတဲ့အလောင်းတွေကိုစုပုံထည့်ထားလေရဲ့တိဘက်မှာလူတယောက်တည်သွားရင်မြေမျိုးစရာမြေမရှိမီးရှို့စရာထင်းမရှိဒါကြောင့်အလောင်းဖြတ်သူတွေလည်းကိုအပ်ပြီးတချို့ရတယ်အလောင်းဖြတ်သူတွေကအလောင်းကိုဖြတ်ပြီးနင်းတာစာကျွေးတယ်နေမောင်တရားမနေညက်နေကြတဲ့ကအခုအချိန်ထိအစာလည်းမစားရရှည်လည်းမတော့ရတာကြောင့်ခွန်အားမရှိတော့တယ်လို့နှုံးခွေနေရဲ့သူတကူလုံးမှလည်းဝတ်ထိုက်ဝတ်စားလွယ်ပြီးဘာမှမရှိတော့ပဲတကူလုံးနှံ့အောင်ရှာတဲ့အခါမှာအတွင်းအိတ်ထဲမှာထည့်ထားတဲ့နှကနဲ့ရုပ်လေးတော့ရှိသေးတယ်။ထိုအရုပ်လေးကိုထုတ်ပြီးလက်နဲ့ဆုပ်ကင်ထားတဲ့အခါစိတ်ထဲမှာခုံအားရတူလာတယ်လို့ခံစားရတယ်။ထိုရုပ်တူလေးကသူ့တစ်စုံတစ်ခုကူညီပေးတော့မလို့ထင်မြင်ရတယ်။ညနေပိုင်းရောက်တော့မြူနှင်းတွေကြလာပြီးအေးထက်တွေပူလာတယ်။နှင်းတွေကြလာတဲ့အခါလူတွေစုပုံထားတဲ့နေရာလာနေရဲ့အပုံးနဲ့တွင်နေနေတော့တက်တာသွားတယ်။ညနေပိုင်းအချိန်ရောက်တော့ထိုနေရာကိုကင်းဆောင်နေတဲ့စစ်သားအချုပ်ရောက်လာတယ်။ဒီအထက်မှာတရားခဏတွေရှိသေးရဲ့မလား။ရှိရဲ့။နောက်ဖန်းခေါ်လာတဲ့သူတွေကိုမနေ့ကျရင်ထုတ်စစ်မှာ။မရရင်ရောဘယ်လိုလုပ်မလဲ။ထုံးစံအတိုင်းပေါ့။ရှိရသွားတဲ့လူတွေနောက်လိုက်ရမှာပေါ့။အဲ့လိုပြောဆိုပြီးထိုနေရာထွက်သွားလေရဲ့။ညနေပိုင်းအချိန်ရောက်တော့နီမောက်ချုံနောက်တာတဲ့အကျဉ်းစကန်နာကိုဖြူဖြူတန်တန်တခုချင်းကပ်လာတယ်။နီမောင်အနာမလာရတဲ့လူရိတ်တံကိုတွေ့တော့မော့ကြည့်လိုက်တယ်။တခြားသူမဆရာတော်ဖေရာပဲဖြစ်လေရဲ့။ဖေရာကစင်နာစွာပြောင်းရင်ရှိတစ်ခွက်ပေးတယ်။ပြီးတော့တတိတလုံးကျွေးတယ်။တတိစားပြည့်အခါစေးတစ်ခွက်တိုက်လေရာယူတော့လိုက်တယ်။မနှက်ပြတ်မနှက်လင်းတာနဲ့သူတို့ကတင့်ကိုတတ်ကြလိမ့်မယ်။တင်းရဲ့စိတ်တဘောတာကိုသိပါတယ်။ဒါပေမဲ့တင်းသေးလို့မဖြစ်သေးဘူး။ဆောင်ရွက်ရမယ့်တာဝန်နဲ့မပေးသေးဘူး။ဒါကြောင့်သူတို့မတက်ခင်မှာအရင်တည်ရလိမ့်မယ်။ဘလို့တရက်မှလဲဆရာတော့ဒီစေးသုံးလုံးတောက်လိုက်ရင်နှလုံးကခဏရက်သွားပြီးတင်းတေဆုံးသွားပါလိမ့်မယ်မနှက်ပိုင်းမှာတောက်လို့ခဏတေသွားရင်ညအချင်းရောက်တဲ့အခါဆေးရဲ့အာနိသင်ပြက်ပြဲပြီးတတိယလာလိမ့်မယ်ရန်သူရဲ့တင်းတေနေပြီဆိုရင်နှိမ့်ဆက်ပြီးစစ်ဆေးမှမဟုတ်တော့ဘူးဒါပေမဲ့တကယ်တေမသေးဆိုတော့လှန်ဆုပ်နဲ့ထိုးကြည့်လိမ့်မယ်ဒါတော့ခံရလိမ့်မယ်ဘလို့နှိမ့်ဆက်တာအောင်မမှုပါဘူးဆရာတော့လွမြောက်သွားရင်တော်ပါပြီဒါထက်ကြံတဲ့လေရောသိလို့ပါပဲသူတို့လည်းခဏတော့တည်ရမှာပဲသင်တို့အချင်းချင်းအလောင်းပုံထဲမှာပဲပြန်တွေ့ရပါလိမ့်မယ်လို့ပြောပြီးအခန်းထဲကပြန်ထွက်သွားဖို့ပြင်လာကြောင်းနေမောင်လည်းအုတ်ချီပြီးအယူသေးပြီးလိုက်တယ်နောက်တနည်းမနက်ပိုင်းမှာတရုတ်စစ်သားတွေကဖမ်းဆီးထားသူတွေကိုစစ်ဆေးဖို့အတွက်ချုံနောက်တိုင်းအခန်းတွေရှိအောင်ရောက်လာလေရဲ့တချို့ကတော့မနေ့ကနှိပ်စက်ထားတဲ့တံရကြောင်းနောက်တနည်းမှာတည်ဆုံတယ်အဲ့လိုတည်ဆုံနေသူတွေကိုတကယ်တည်မတည်သိစေဖို့လှန်စုပ်တွေနဲ့ထိုးကြည့်ပြီးမှအလောင်းပုံရှိအောင်တားဆွန့်ရတယ်တချို့ကတည်ခြင်းအောင်ဆောင်နေရလှန်စုပ်နဲ့ထိုးလိုက်တော့မှလန့်အော်လာကြောင်းတကယ်ထိုးတတ်ခြင်းခံရပြီးတရားသူတွေလည်းရှိရဒီနေ့မနေ့မှလည်းအကျဉ်းကန်းတွေစစ်ဆေးရင်းနဲ့နှီးမောင်ထားတဲ့အခန်းကိုရောက်လာတယ်အခန်းဖွင့်ကြည့်တော့နှီးမောင်တည်ဆုံနေပြီတရုတ်စစ်သားတွေကနှီးအမျိုးမျိုးဆန်းတက်ကြည့်လျာမရတော့ဘူးသူတကယ်သေးသွားပြီဒီလူကခိုင်းချုပ်ကြီးအလိုရှိနေသူမဟုတ်လားခိုင်းချုပ်ကြီးကိုအကျိုးကြောင့်ပြောရတော့မှာပေါ့ထို့နောက်အလောင်းတရွတ်တိုက်ဆွဲယူသွားလေသေဆုံးနေတဲ့နေမောက်အလောင်းကိုအလောင်းပုံပေါ်ပစ်တင်ထားပြီးနောက်တရုတ်စစ်သားတွေကပြန်သွားလေတခြားအဆောင်တွေဆွဲထုတ်လာတဲ့အလောင်းတွေမှာလည်းဥပန်ကောင်မာလူရှန်ထားတဲ့တန်ပါတို့ပါလာတာကြောင့်အလောင်းပုံရောက်လာတယ်ဘဝတွေဖြစ်တာကြောင့်အလောင်းပုံမှာလာရောက်ဆုံတွေ့ရတာဖြစ်လေနီမောင်တို့အလောင်းတွေကိုမနှစ်ပိုင်းအချင်းအဆွန့်ပစ်ထားလေရာအချင်းကြလာတဲ့အခါမှာနောက်ထပ်လာပစ်တဲ့အလောင်းတွေအောက်ကိုတဖြည်းဖြည်းရောက်သွားလေရဲ့အဲ့လိုနဲ့တနေ့လုံးအချင်းကုန်သွားရာညာဥပန်းကိုရောက်လာပြီညာဥပန်းအချင်းအလင်းအောင်ပျောက်သွားပြီတရုတ်စစ်သားတွေပြန်သွားတဲ့အခါန
ညီအတွက်ကြွေရောက်လာလျက်လူတွေလောင်းပေါ်မှာတက်ပြီးစိတ်ကြိုက်ကိုက်ဖြတ်စားတော့လျော်တယ်ထို့အချိန်မှာညီအတွက်ကြီးတကောင်ကနှီးမောက်နာကိုရောက်လာပြီးသွေးတွေပေနေတဲ့နေရာကိုနမ်းကြည့်တယ်သွေးကြပြီးဆိုမှအသားကိုကိုက်ချလိုက်တယ်ထို့နာကျင်မှုကြောင့်တနေ့လုံးဘာမှမသိပဲလူတွေတယောက်လိုဖြစ်နေတဲ့နှီးမောက်မှာတတိပြန်ရလာတယ်နာကျင်မှုသိလိုက်လို့တွန့်ကနေဖြစ်သွားတယ်နောက်တစ်ဆက်ထပ်ကိုက်ဖို့ပြင်နေတဲ့မြေချွတ်ကလန့်ပြီးနောက်ဆုတ်သွားတယ်သူအတွက်စိတ်မချတဲ့အစာကိုနောက်ထပ်စားလို့စိတ်မရှိတော့ဘူး။တခြားနေရာရွှေ့ပြောင်းသွားလေ။နီမောင်တတိယလာနဲ့အခက်အခဲတွေ့ရတာတော့အသက်ရှူလို့မရတာပဲ။အပေါ်မှာအလောင်းတွေကထပ်ပိနေရကြောင့်သွေးညှိနဲ့အပုံနဲ့နှွေးပဲရလေ။ဒီတိုင်းဆက်နေလဲအသက်ရှူလို့မရတာကြောင့်သေတော့မယ်ဖြစ်လေ။ရှီစုမဲ့စုအောက်အသုံးပြုပြီးအပေါ်ကအလောင်းတွေကိုတွန်းဖက်ပြရတယ်။အကြိမ်ကြိမ်စူးစားတော့မှထလို့ရလေ။ထို့အချိန်မှာကင်းလဲ့နေတဲ့တရုတ်စစ်သားထိုနေရာကိုရောက်လာတယ်။လက်နက်မီနဲ့လမ်းထိုးလိုက်ရာအလောင်းပုံနာမှာထိုင်နေတဲ့နှီးမောက်ကိုတွေ့မြင်သွားလျက်တရုတ်စစ်သားကတရေ၆တဲ့အထင်းနဲ့အော်ဟစ်ပြီးအဖော်ရရှိအောင်ပြေးသွားလျက်ဒါကပဲနောက်ဆုံးအခွင့်ရရတာ။နှီးမောက်ရှိသမျှခွန်အောင်စူးစီပြေးနေအောက်ကိုလှိမ့်ချလိုက်တယ်။အောက်ကိုရောက်တဲ့အခါအပေါ်ကအလောင်းတစ်လောင်းဆွဲတင်ပြီးငြိမ်နေလိုက်တယ်။မရှိမနှောင်းပါပဲထိုနေရာကိုတရုတ်စစ်သားအချို့ရောက်လာတယ်။သူတို့ကဆဆွနေမောင်ထိုင်နေနေရအောင်မီးရောင်နဲ့ထိုးချလိုက်ရဲ့မတွေ့တော့ဘူးတရုတ်စစ်သားတွေပြန်ထွက်သွားတော့မှအပွားတင်တာအလောင်းကိုဖယ်ပြီးနေရာချပြီးအခြေအနေကြည့်ရဲ့အခြေအနေကငြိမ်သက်နေတယ်နေမောင်အလောင်းတွေကြားထွက်ပြီးမတည့်ရက်ကြည့်ရဲ့တည်ငြိမ်မှုရလာတော့တွင်းနှုတ်ခံရအောင်တက်ရလိုက်ရဲ့အလောင်းတွေအပေါ်ကနင်းတက်ရတာဖြစ်လိုက်ရဲ့တွင်းနှုတ်ခံရောက်တော့မှမီးတင်ပြီးအခြေအနေကိုကြည့်ရတယ်မနီးမဝေးမှာမီးရောင်ထွက်နေရဲ့တဲအချို့မြင်လေရတယ်ထိုနေရာတဝိုက်မှာလဲတရုတ်စစ်သားအချို့ရှိနေရသူအတွက်ဒီထက်တော့အခွင့်အရေးပိုမရနိုင်တော့ဘူးဒါကြောင့်အရေးဆုံးမင်းအပေါ်ရောက်တက်လိုက်တယ်မြေပြင်ပေါ်ရောက်သွားတာနဲ့ပြားနေအောင်ကတ်ထားလိုက်တယ်နောက်တစ်ချိန်အချိန်နေမထူတော့မှထိုနေရာထပြေးလေရမနီမဝေးကတစ်ပင်ရေရောက်တော့ဝင်ကတ်နေလိုက်တယ်ထိုနေရာမှာအခွင့်အရေးရတဲ့အခါစကန်နဲ့ဝေးရနေအောင်ဆက်ပြေးရတယ်တနေရာရောက်တော့အမောင်ရိတ်တွေကခေါ်တန်ကြားလိုက်ရတယ်ဒီဘက်ကိုလာဆိုတဲ့အတန်းကြောင့်အမောင်ရရှိအောင်ဝင်သွားတော့လူတစုတွေ့ရတယ်။ဥပန်ကောင်အပါဝင်သူ့အဖော်ကြီးပဲဖြစ်လေတယ်။ဝန်တာလိုက်တာနေမှာပဲ။ကျုပ်တို့ကပြန်လာနိုင်မှာတော့မလားလို့စိတ်ပူနေတာ။အဖားတို့ရောဘလို့ထွက်လာလဲ။ဥပန်ကောင်ကလာမာဖရာရောက်လာပြီးဆေးလုံးပေးသွားတာစပြီးအလောင်းပုံတွေကထွက်ပြေးလွတ်မြောက်လာပုံမျိုးပြောပြလိုက်တယ်။လှန်ဆွထိုးတဲ့တန်တော့ခံရတာပေါ့။ဒါပေမဲ့တခါရဲ့အသက်တည်သွားတဲ့ဆိုင်တော့လန်စုံနဲ့ထိုးတဲ့တန်ရမပြောပါလောက်ပါဘူးအားလုံးတန်ရရနေပြီဆိုတော့အခုဘယ်လိုလုပ်မလဲလာမာဖရာနဲ့ထပ်တွေ့ရမယ်သူ့ကူတကူတည်းကကြောင်ပြက်ပြီးအဲ့နေရာရောဘယ်လိုသွားမလဲလမ်းပြပေးနိုင်သူပါလားကျွန်တော်ပြပေးနိုင်ပါတယ်လို့မာလူကပြောလိုက်တယ်မြူနင်းတွေကပိတ်စည်းနေတယ်ရှေ့ကိုခြေတလန်းစာနှလန်းစာလောက်မြင်ရအောင်အားစိုက်ကြည့်ပြီးသွားနေရတယ်ထိုကရုပ်ဦးဆောင်သူမှာမာလူဖြစ်လိုက်တယ်မနက်ပိုင်းအလင်းရောင်အနှဲငယ်ရတဲ့အချိန်မှာသူတို့ငါးယောက်မှာမြို့နယ်အလံဝေးရဲ့တောင်ကျစ်တစ်ခုရောက်သွားလေတယ်။တနင်္လာရောက်တော့မာလူကအရှိတ်ဘက်ကိုလက်ညှိုးထိုးတော့ကြည့်လိုက်လေရ။တောင်ဆောင်တနေမှာရှိနေတဲ့အစာအုပ်ဟောင်းကြီးတစ်ခုတွေ့ရတယ်။အဲ့ဒီမှာလာမာဖရာစောင့်နေတယ်။ကျွန်တော်တို့အဲ့ရောင်တက်ရအောင်မယ်။မနက်လင်းစအချိန်မှာကြောင်ပြတ်ကြီးရှိအောင်ရောက်သွားလေတယ်။ကြောင်ပြတ်ကြီးမှာနှစ်ပေါင်းများစွာကြာမြင့်ခဲ့တဲ့အတော်ဟောင်းနှဲနေပြီ။ထိုအစာအုပ်မှာလေးထက်ရှိပြီးအပေါ်ပိုင်းမှာရှိတဲ့အမိုးတွေတော့ပျက်စီးနေပြီထိုအစာအုပ်ထဲမှာတော့လူသူအရေးရာမတွေ့ရကြောင်ပြက်ကြီးရှိရာရောက်ကြပြီပအဝန်းကျုံမျောကြည့်တဲ့အခါနှင်းဖုံးနေတဲ့တောင်တန်းတောင်ထုပ်တွေကိုပဲတွေ့ရပြီဘာမှမမြင်ရအပေါ်ရောက်တော့မှတွေ့ရတာကြောင်ပြက်ကြီးမှာတောင်ကျောပေါ်မှာတည်ထားတာမဟုတ်ပဲတီးကြထိုးထွက်နေတဲ့ကြောက်ကမ်းမရိုင်ပေါ်မှာတည်ထားကြောင်တွေ့ရလေအထဲဝင်တဲ့အခါမှာပြူကြပျက်စီးနေတဲ့ကြောက်တော့ကြောက်ခွေရလွဲပြီးဘာမှမရှိအခုအချိန်ဒီလာမာဖေရာအရေးရာမတွေ့ရသေးဘူးစင်းကြံလန်တိုင်းဝင်သွားလျာလမ်းဆုံးတဲ့အခါမှာအခန်းကြီးတစ်ခုရောက်သွားလျာထိုခန်းမှာလဲကြောက်တော့ကြီးပြန့်ကျနေရဲ့ရှေ့ရသွားနေမာလူကတော့တစုံတယောက်နဲ့အချိန်အဆက်ပြုတ်လောက်ထားသလိုတခန်းဝင်တခန်းထွက်တနေရာပြီးတနေရာသွားလျာနောက်ကလိုက်ရလျာထိုအချိန်မှာပဲအပေါ်ရေခဲတုံးတွေနှင်းခဲတွေပြုတ်ကျလာတဲ့ကြားရတယ်တနေရာရောက်တော့မိကုံငွေနဲ့ရတယ်အခန်းတစ်ခန်းထဲကမိကုံးငွေတွေစိတ်ထွက်နေတာတွေ့ရကြောင်းရှောက်သွားလေရဲ့တကားဖွင့်လိုက်လေရာအထဲမှာမိပုံပိနာမှာထိုင်နေတဲ့လာမာဖေရာကိုတွေ့ရတယ်ဝမ်းသာသွားကြလေရဲ့
နေမောင်တို့ငားရောင်မှာတညာလုံးနှင်းနှွေချာဖြက်လာခဲ့ရတာကြောင့်ခွေခဲလူမတက်ဖြစ်နေရာမိအပုံငွေနဲ့တွေ့လိုက်တော့မှနေသာထိုင်သာဖြစ်သွားလေရယ်ဆရာတော်ဒီကိုဘယ်လိုရောက်နေရပါလဲသင်တို့အသက်အန္တရာယ်ပေးရလွတ်မြောက်လာမယ်ဆိုတာဒီလိုလာဆောင်နေရရွှေဥကောင်းရဲ့နေရာတော့သိရပါပဲဘယ်လိုဆက်လုပ်ရမလဲမကြခင်မှာအဖြစ်သိရတော့မှာပါတက်ဆိုင်ရာပုံကိုယ်ရဲ့လမ်းညွှန်မှုဆောင်မင်းသူတို့ခိုင်းတဲ့အတိုင်းလုပ်ပေးရမယ်သူတို့ကလည်းအဆင့်ကျော်ပြီးခိုင်းလို့မရှိဘူးတစင်ပြီးတစင်ခိုင်းမှာဆိုတော့စိတ်ရှိရှိနဲ့စောင့်ကြရအောင်မော်သူတို့ကဘယ်လိုနည်းနဲ့ဆက်သွယ်မှာပါလဲမြစ်တာဆက်ခွင့်ရောတင်းရဲ့မနှောအာယုံစီရအောင်ပို့ပြီးတော့အလိုရှိအောင်စေကားလေးရှိကြတယ်မကြခင်တင်တာတို့သိလာပါလိမ့်မယ်လို့ပြောပြီးလာမာဖေရာနေရာထပြီးနေရံတနေရာမှာချိန်ထားတဲ့လွယ်အိတ်ကိုယူပြီးဥပံကောင်ပေးလိုက်တယ်။ဒီလွယ်အိတ်ထဲမှာဆေးတွေရှိတယ်။သင်တို့မြမပြက်စရာရင်သူရစားဆိုသူပေးလိုက်တဲ့တိတ်ထိပေါက်အင်းဓာတ်လုံးနဲ့ဆေးဝါးပစ္စည်းတွေလည်းထည့်ထားပါဗျ။ဒီဆေးတွေနဲ့ဓာတ်ရာကိုဆေးကုပေးလိုက်ပါလို့ပြောပြီးအပြင်ဘက်ကိုထွက်သွားလိုက်တယ်။ဥပံကောင်ကဆေးပစ္စည်းကိုရလာတာကြောင့်ဝမ်းမြောက်ဝမ်းသာရှိပြီးဓာတ်ရာရသူတွေကိုဆေးကုပေးလိုက်တယ်။အိတ်လုံးနဲ့ထုတ်ခန်းထဲမှာပဲနားလျာအတော်တက်တာလာတယ်။တနေလုံးရှာတဲ့ဥတုကတတရာရှိနေပြီညနေပိုင်းရောက်တော့မှဖောက်ပြန်လာတယ်။အလင်းရောင်ပျောက်သွားပြီးပအဝန်းချစ်တခုလုံးမှုံမိုင်းလာတယ်။နှင်းတွေကလည်းကျဆင်းလာတယ်။လေပြင်းတွေကလည်းတိုက်လာတယ်။တစ်ချိန်မှာကြီးမားတဲ့ရေခဲတုံးကြီးကအပွားပြုတ်ကျလာရာသူတို့အခန်းထဲကိုရောက်လာတယ်။ထိုရေခဲတုံးကြီးနဲ့တိုက်မိရာကြောင့်နေရံနဲ့တကားတွေပျက်စီးသွားလေ။ဒီအခန်းထဲမှာဆက်နေလို့မရတော့ဘူး။တော်ကြာရေခဲတုံးတွေပြုတ်ကျလာရင်အားလုံးတို့ခိုက်ရောက်လိမ့်မယ်။ပစ္စည်းကိုတင်းပြီးအခန်းအပြုံထွက်ပြေးရတယ်။မရှိမနာပါပဲ။ဆဆောကသူတို့နေတဲ့အခန်းပေါ်ကိုရေခဲတုံးကြီးပြုတ်ကျလာရာအခန်းတစ်ခုလောဆေးဆင်းညံ့ညက်ကြည့်ပြီးအောက်ကိုကျုံကျသွားလိမ့်ရဲ့။အကယ်၍သူတို့ငားရောက်တာအချိန်နည်းနည်းနောက်ကျပဲထို့အခန်းထဲမှာရှိနေမယ်ဆိုရင်မတွေးရစရာပဲ။ထို့နောက်ကြောင်ပြက်ကြီးရဲ့ဝင်ပြေးလိမ့်ရဲ့။ကြောင်ပြက်ကြီးရဲ့မှာလည်းနေရာအနှံ့ကိုရေခဲတုံးနှင်းခဲတုံးကြီးပြုတ်ကျတဲ့တန်ကြောင့်ကြောင်ဆောင်အချို့ကအောက်ကိုပြုတ်ကျသွားပြီ။ထို့အချိန်မှာစင်ကြေလျှောနေရာမှာတင်နေရဲ့နှင်းခဲတွေပြူကျလာရာသူတို့ပါပါသွားလေရောတယ်။သို့တော့ဆွဲမိဆွဲရလှမ်းဆွဲထားတာကြောင့်အပေါ်မှာကျန်နေခဲ့ကြတယ်။၅ယောက်သာခက်ခက်ခဲနဲ့အပေါ်ပြန်တက်ရတယ်။သူတို့၅ယောက်ထဲမှာ15နှစ်သားအရွယ်သားရှိတဲ့မာလူတယောက်ပါလေရဲ့။မာလူမှာဒီလောက်ကျန်တဲ့အန္တရာယ်ကိုကြမ်းကြမ်းခံနိုင်တဲ့စွမ်းရည်မျိုးရှိနေရတော့အံ့ဩဖွယ်ရပဲ။ဘလို့လောက်ကြမလဲ။ဒီနေရာမှာနေလို့တော့မရတော့ဘူး။တော်ကြနှင်းခဲတွေရေခဲတုံးတွေလှိမ့်စင်လာလို့ကျောင်းဆောင်တို့ကလုံးပြိုကျသွားရင်အန္တရာယ်များနိုင်မယ်။ဒီကထွက်မှဖြစ်မယ်လို့ပြောပြီးကျောင်းဆောင်ဟောင်းရဲကနေအပြုံထွက်ကြရတယ်။သူတို့အပြင်ရောက်ရုံရှိသေးတယ်။ကျောင်းဟောင်းကြီးအပေါ်ကမိုးနေတဲ့ကြောက်နေရင်မှရေခဲတုံးတွေနှင်းခဲတွေအလေးချိန်ကြထပ်ပိုင်းပြက်ပြီးကျောင်းဆောင်ဟောင်းကြီးဘုံကျလာလို့ရတယ်။ကျောင်းဆောင်ဟောင်းကြီးတို့ကလုံးပြိုကျသွားပြီးရေခဲတွေနဲ့အတူတောင်အောက်ကိုကျသွားလိမ့်ရဲ့။ကျောက်ကမ်းမရဲ့တို့ကလုံးမှလည်းတိတ်တိတ်တုံနေတယ်။ထူတုံလုံးမှုကြောင့်နောက်ထပ်နှင်းခဲတွေပြိုဆင်းလာရ။နီမောင်တို့တွေမှလည်းဘလို့မှရှောင်တန်းချင်မရတော့ပဲ။နှင်းတွေနဲ့အတူတောင်အောက်ကိုလိမ့်ပါသွားလျက်။ဒီတစ်ချိန်လဲကန်ကောင်းတယ်လို့ဆိုရမယ်။တတိပြန်ရလာတော့အခန်းချင်းတစ်ခုတည်းကိုရောက်နေလျက်။နီမောင်နေရာထလိုက်ပြီးအခန်းအခြေအနေကိုကြည့်လိုက်တယ်။ကြောက်သားရည်နဲ့ပြုတ်လုထားတဲ့နေရာဖြစ်ပြီးပြတင်းပေါက်တွေရှိပေမဲ့အလင်းရောင်ကောင်းကောင်းမရ။အပြင်ဘက်မှာရှိတဲ့အခန်းမျိုးမဟုတ်ပဲလှိုင်ကူးရဲမှာရှိတဲ့အခန်းမျိုးဖြစ်နိုင်တယ်။ထို့အချိန်မှာအခန်းထဲကိုလူတယောက်ဝင်လာတယ်။တကူလုံးအဝတ်နဲ့ဝတ်ဆင်တာပဲ။မျက်နှာဖုံးတက်ထားတာကြောင့်ဘယ်သူမှမသိရ။ထို့သူကလင်ပန်းကိုစပွဲပေါ်တင်ပေးတယ်။စားတောက်စရာတွေပါလာလေ။စားတောက်စရာတွေလာပို့သူကနှီးမောက်အယူသေးပေးသွားတာကြောင့်အံ့ဩနေမိရဲ့။အစားအသောက်တွေစားတောက်လိုက်တဲ့အခါမှာအတော်လေးဝမ်းပြေသွားလေ။ထို့အချိန်မှာပဲနောက်ထပ်လူနှစ်ယောက်ဝင်လာပြီးရင်တော့နှီးမောက်အယူသေးပေးပြီးသူတို့ယူဆောင်လာတဲ့အနက်ရောင်အုပ်အစားတွေနဲ့မျက်နှာဖုံးစုပ်ကိုပေးလေ။ဒါရီဝစ်စင်ပြီးဒုတိယကန်ချုံနဲ့တွေ့ရမယ်လို့ပြောတာကြစဉ်းစားမနေတော့ပဲဝစ်လိုက်လေ။ဒီလူတွေကြည့်ရတာမိစ္ဆာဝါတွေခိုင်းသားတွေပဲ။ငါ့ကိုလည်းသူတို့ခိုင်းသားလိုပဲထင်နေပုံရတယ်။ဘာလို့လဲတော့မသိဘူး။အဲ့လိုတွေးနေစမှာလူတယောက်ရောက်လာတာကြသူနဲ့အတူလိုက်သွားရတယ်။သူထင်ထားတဲ့အတိုင်းပဲအခုရောက်နေတဲ့နေရာမှာချန်တန်တောင်ကြားအတွင်းမှာရှိတဲ့ရေခဲပြင်အောင်မှာတဝက်တစ်ပြက်နှစ်မြုပ်ပျောက်ွယ်နေတဲ့မြို့တော်ဟောင်းထဲမှာဖြစ်လေ။တနေရရောက်တဲ့အခါမှာရှေ့ရခေါ်သွားသူဟာကြောက်တကားနဲ့ပိတ်ထားတဲ့အခန်းရှိမှာရက်ပြီးလက်ညှိုးထိုးပြတယ်။အထဲမှာဒုတိယကန်ချုပ်ရှိပါတယ်။ဝင်သွားပါ။ညီမောင်လည်းစဉ်းစားမနေတော့ပဲအထဲဝင်သွားလိုက်ရဲ့။ဖွင့်ယုံနဲ့ကိုဝစ်စင်လာပြီးခေါင်းစွန့်မျက်နှာပုံတက်ထားတဲ့အကြောင်း
ဘသူ့ဘဝမှမသိရဒီနေရာမှာလာပြီးထိုင်နိုင်ပါတယ်လို့ပြောတန်ကြမှာအမျိုးသမီးတယောက်ဖြစ်မှန်းသိရလေတယ်သူမထိုနေရာနဲ့မနေမွေးမှာထိုင်ရင်နှစ်နှဖုံးစုပ်ကိုချွတ်လိုက်တယ်မဟူရပဲဖြစ်လေတယ်ရှင်လည်းနှစ်နှဖုံးချွတ်ထားနိုင်ပါပြီကျမနဲ့အခုလို့တွေ့ရလို့အံ့ဩနေလားတိတ်တော့မအံ့ဩပါဘူးဘာလို့လဲဆိုတော့ခင်ဗျားနဲ့ပထမဆုံးတွေ့ခဲ့တာသိနေခဲ့တာပဲရှင်းစီမှာကျမပေးထားတယ်နှစ်ကနေရုပ်လေးရှိရမလားအဲ့ဒီရုပ်လေးကဒီကားရဲ့ခေါင်းဆောင်တွေပဲကန်ကွင်းရှိရဲ့ရုပ်ထုရှင်ကဒီနေရာမရောက်ရောက်လာမဲ့သူဆိုတော့တကယ်လို့ဘေးအန္တရာယ်နဲ့တွေ့ခဲ့ရင်အခုလို့အခွင့်အရေးမျိုးရပြီဒီနေရာရောက်လာအောင်လို့တမင်ပေးခဲ့တာကျွန်တော်ကဘာလို့ဒီနေရာကိုရောက်လာစေချင်တာလဲနောက်တော့ပြပြပါမယ်အခုလောလောဆယ်တော့ရှင်းနားလိုက်ပါအောင်ဒါထက်ကျွန်တော်နဲ့အတူပါလိုက်အဖော်လေးရောသူတို့လည်းရှိပါတယ်မကြခင်တွေ့ရမှာပါထို့နောက်မှာတော့ညီမလည်းသူနဲ့အခန်းကိုပြန်လာတယ်။အခန်းပြန်ရောက်တော့သူနဲ့အတူလာတဲ့အဖော်လေးယောက်တို့တွေ့ရကြောင်းများစွာဝမ်းသာသွားလေရဲ့။သူတို့လေးယောက်ကလည်းနီမောက်ကိုပြန်တွေ့ရလို့ဝမ်းသာသွားလေရဲ့။ညအချိန်ရောက်တဲ့အခါမှာမိစ္ဆာဝါရီခိုင်းသားတယောက်ရောက်လာပြီ။ဒီနေ့ညခမ်းမဆောင်ထဲမှာအစည်းအဝေးရှိရဲ့။သင်တို့လည်းတက်ရောက်ရမယ်။အသင်းရဲ့စည်းကမ်းတွေကိုသိရမို့လား။ဘာမှပြန်မပြောပဲခေါင်းညှိပြလိုက်တော့ပြန်ထွက်သွားလေရဲ့။ညဥပန်းအချိန်ရောက်တော့အဝတ်နဲ့တွေဝတ်ပြီးဥကောက်စွတွေဆွတ်လိုက်တဲ့အခါဘသူဘဝမှမသိတော့ပဲ။ဂူထဲမှာမှောင်သွားတဲ့အချိန်ရောက်တဲ့အခါအဝတ်နဲ့တွေခြုံထားတဲ့ခိုင်းသားတွေတွာလာနေရဲ့။ဘယ်နေရာထွက်လာရတော့မသိရ။ဒါကြောင့်သူတို့ငါးယောက်လည်းအခန်းထဲထွက်ပြီးလူတွေနဲ့ရောရောင်ပြီးနောက်ကလိုက်သွားလိမ့်ရဲ့။တဖြည်းဖြည်းလျှောက်သွားလိမ့်ရာရှေးတိုက်ကြီးနဲ့တူတဲ့အဆောက်ဦးနှားရောက်တော့အထက်ဝင်သွားလိမ့်ရဲ့။ဝင်ပေါက်နေရာမှာတော့အဆောက်မြောက်ကဝင်သမျှလူတွေကိုခိုင်းဝင်အမှတ်အသားပါမပါစစ်ဆေးပြီးမှအထက်ဝင်ခွင့်ပေးလိမ့်ရဲ့။နီမောင်းအလည်းရောက်တဲ့အခါမှာမဟူရပေးထားတဲ့နဂနဲ့ရုပ်ထုလေးကိုပြလိုက်တော့အဆောင်နှစ်ယောက်ကအယုဒေပေးလိုက်ရဲ့။နောက်ကပါတဲ့လေးယောက်ကငါနဲ့ပါလာတဲ့လူတွေပဲ။ဝင်ပါခိုင်းကျုပ်ခမားလို့ဝင်ခွင့်ပေးလိုက်တော့ငါးယောက်သာအထဲဝင်လိုက်ရဲ့။လူဆုံတလောက်ဖြစ်သွားတဲ့အခါမှာအစည်းအဝေးစတင်လိုက်တယ်။ထိတ်ဆုံးမှထိုင်တဲ့ခိုင်းကျုပ်ကြီးကနေရာထပြီးပြောလိုက်ရဲ့။အခုခေါ်ရတဲ့အကြောင်းအရာတော့တခြားမဟုတ်ဘူး။ငါတို့စီမှာထောက်ချဝါခိုင်းသားတွေရဲ့73ခုမြောက်ရွှေဦးကောင်းကိုရထားပြီဆိုတာအလုံးသိပြီမဟုတ်လားဒီရွှေဦးကောင်းကိုအလဲဘဝမှာထားပြီဘေးကနေမိစ္ဆာဦးကောင်းကို12ခုရှမ်းပြီဂါထာရီနဲ့အစီရင်လုပ်တော်မှာဖြစ်တယ်ဒီလိုလုပ်ရင်ဘယ်လိုဖြစ်နိုင်ပါသလဲတက်ဆိုင်ရဦးကောင်းကိုချပြီမိစ္ဆာဦးကောင်းကို12လုံးဝန်းရံပြီအစီရင်လုပ်ရင်မိစ္ဆာကိုပါရီထွက်လာမယ်အဲ့ထွက်လာတဲ့မိစ္ဆာကိုပါရီကိုဘသူမှတားဆီးလို့မရနိုင်တော့မိစ္ဆာကိုပါရီကိုဘယ်လိုအသုံးချမှာပါလဲထောက်ချပါခိုင်းဝင်မှန်းသမျှအားလုံးတုတ်တင်ခါရမယ်။သူတို့တွေမရှိတော့မှတိဘက်မှာဘာသာရေးရောတန်းပြီးအုပ်ချုပ်ရေးပါငါတို့ထောက်ချနေခိုင်းတာတွေကကြီးစိုးလို့ရမှာပေါ့။လာကွယ်နေမှာပြုလုပ်မယ်။အဲ့ဒီမှာငါတို့ခိုင်းတာတွေအားလုံးတက်ရောက်ရမယ်။ကောင်းပါပြီ။ဒုတိယခိုင်းချုပ်ကျမရှိပါတယ်ခိုင်းချုပ်ကြီး။နောက်ရောက်လာတဲ့လူတွေကငါတို့ရန်သူတွေမဟုတ်လား။မဟုတ်ပါဘူးခိုင်းချုပ်ကြီးသူတို့ကောင်းဆောင်ကကျမခိုင်းအတွက်အရေးပါအရာရောက်တဲ့သူဖြစ်ပါတယ်ကျန်တဲ့သူလေးယောက်ကသူ့အသုံးချတဲ့သူတွေဖြစ်ပါတယ်သူဟာငါတို့ခိုင်းဝင်တယောက်ဖြစ်တယ်ဆိုတာဘယ်လိုသက်သေပြနိုင်လဲအဲ့လိုမိရဲ့အခါမှာညီမကခိုင်းချုပ်ကြီးရှိအောင်ရှောက်သွားလိမ့်ရဲ့သူ့စီမှာရှိတဲ့နှကနဲ့ရုပ်လေးကိုထုတ်ပြီးလှမ်းပေးလိုက်တယ်ခိုင်းချုပ်ကြီးကတေချာကြည့်ပြီးရင်တော့မှန်ပါပြီလေလို့ပြောပြီးပြန်ပေးလိမ့်ရဲ့သင်နောက်မှာပါတဲ့သူတွေကိုလည်းခိုင်းဝင်အမှတ်အသားတွေထိုးပေးဖို့တာဝန်ယူပါကောင်းပါပြီ။ထိုးနောက်နီမာကခိုင်းချုပ်ကြီးအယူသေးပေးပြီးမိမိနေရာကိုပြန်လျှောက်လာတယ်။ထိုအခါမှာကြံလေးယောက်တို့မှလည်းတပြင်းချနိုင်တယ်။နီမောင်တို့ကတော့မိမိတို့နေရာပြန်ရောက်လာကြတယ်ကရွှေဦးကောင်ကိုရှာဖွေယူပြီးထိုနေရာပြန်ထွက်ဖို့ပဲတိုင်ပင်နေတော့တယ်။ညအချိန်ရောက်တော့မဟူရနဲ့တွေ့ခွင့်ရတာကြောင့်တိလို့တဲ့အကြောင်းအရာတွေကိုမေးလိုက်တယ်။ကျွန်တော်တို့ကိုဘာလို့အခုလိုအကူအညီပေးတာလဲ။အမှန်ပြောရရင်ကျမမိစ္ဆာဝါကြီးခိုင်းသားတယောက်ဖြစ်ပေမဲ့သူရဲ့အယူဝါဒတွေကိုမနစ်သက်ပါဘူးဒီကောင်ကိုဥဆောင်နေတဲ့သူကတခြားမဟုတ်ပါဘူးကျမရဲ့အဖိုးပါပဲကျမအဖိုးနဲ့နေရတာဆိုတော့ဒီလုပ်တွေကိုမလုပ်ချင်ပဲစိတ်ထဲကမနစ်သက်ပေမဲ့လုပ်ပေးနေရတာဒါဖြင့်ဒီနေရာဆုံးခွာသွားရင်ရောမရဘူးလားကျမမှာအဖိုးနဲ့ပဲနေရတာဆိုတော့အားကိုးရမယ့်သူမရှိပါဘူးကျွန်တော်ခမရအကူအညီပေးနိုင်ပါတယ်ခမရလည်းအကူအညီပေးပါရှင်တို့ရှင်ရဲ့အကူကြီးကရွှေဦးကောင်ပြန်ရချင်နေရမလား
ဒီရွှေဥကန်းကုန်ကိုဒီညမှာထားရင်စိုးဝါးရဲ့ကိစ္စတွေပေါ်လာလိမ့်မယ်။ခိုင်ချုပ်ကြီးကိုရိုင်းကလည်းမိစ္ဆာကိုဝါးရဲ့ဖန်တီးဖို့အကြံစီနေရလေ။သူ့ရဲ့အကြံစီတွေအကောင့်ထဲမပေါ်ခင်မှာရွှေဥကန်းကုန်ကိုမူလနေရာရောက်ယူသွားမှာဖြစ်မှာ။အဲ့ဒါကိုခမရအကူညီပေးပါ။ကျွန်တော်တို့ပြန်ရင်လည်းခမရခေါ်သွားပေးပါမယ်။ခေါ်သွားရတော့ဟုတ်ပါပြီ။ကျမဘယ်နေရာမှမရောက်ဘူး။ဘသူနဲ့မှလည်းမသိဘူး။ဒီတော့စိတ်ပူမနေပါနဲ့ဗျာ။ခမရသဘောတူလက်ခံမယ်ဆိုရင်မြမပြူခေါ်သွားပြီးတသက်လုံးဆောက်ရှောက်ပေးသွားမှာပါကျွန်တော်တမျိုးမထင်ပါနဲ့ကျွန်တော်ပြောတဲ့အထိပယ်ကသဘောရိုးနဲ့ကုညီပေးမယ်လို့ပြောတာပါဒီလိုဆိုရင်ရှင့်ကိုကုညီပါမယ်ဒါပေမဲ့အချိန်ဆွဲနေလို့တော့မရဘူးမြ мян လုံးမှဖြစ်မယ်ကောင်းပြီလေခမရဒီနေ့အကြောင်းတွေသိရဆိုတော့အစီအစဉ်လုပ်ပေးပါဒီနေ့ညတကောင်ရံမှာအစီအစဉ်စကြမယ်ရှင်တို့ဘယ်လိုလုပ်ရမလဲဆိုတာကျွန်မပြောပြမယ်ညာဦးပိုက်အချိန်မှာမဟူရနဲ့တွေ့ပြီးရင်တော့အခန်းကိုပြန်ရောက်တဲ့အခါမှာအစီအစဉ်တွေပြပြလိုက်တယ်။ကျန်တဲ့လျောက်ကလည်းထို့အစီအစဉ်တွေကြားတဲ့အခါမှာစိတ်တက်ကြွနေရဲ့။ညနေပိုင်းရောက်တော့မဟူရရောက်လာလေရဲ့။သူမကတကူလုံးအဝတ်နဲ့တွေဝတ်ထားပြီးဦးကောင်းမှလည်းခေါင်းစုပ်ကိုဆွထားလေရဲ့။အစဉ်သေးဖြင့်သွားကြမယ်။ရှင့်မနဂနဲ့ရောက်ပါရဲ့မလား။ခေါင်းညှိပြလိုက်တယ်။ထို့နောက်သူတို့ဟာမြူနင်းတွေပိတ်စည်းနေပြီးလူသားလူလာကင်းမဲ့နေတဲ့လမ်းမပေါ်ကရေးတိုက်ဟောင်းရှိအောင်သွားလေတယ်။သူတို့သွားတဲ့လမ်းတစ်လျှောက်မှာလူသားလူလာမတွေ့ရ။ရေးတိုက်ကြီးရှိအောင်ရောက်သွားတဲ့အခါမှာအဆောင်လေးယောက်ကိုတွေ့ရတယ်။ရှေ့ရဥဆောင်သွားတဲ့မဟူရထိုနေရာရောက်တော့ရက်လိုက်တယ်။ခိုင်းချုပ်ကြီးခွင့်ပြုချက်မရှိပဲဘသူမှဝန်ခွင့်မရဘူး။ငါတခြားသူမဟုတ်ဘူး။ဒုတိယခိုင်းချုပ်ပဲ။ဒီမှာငါရဲ့ခိုင်းဝင်အမှတ်သား။အဆောင်လေးယောက်ကအယူသေးပေးလိုက်တယ်။သူတို့ကဘသူတွေပါလဲ။ညီမကဘာမှရှင်းပြမနေတော့ပဲနဂနဲ့ရုပ်ကိုထုတ်ပြလိုက်တော့အဆောင်နေရာတကားဖွင့်ပေးလိုက်တယ်။ဒါကြောင့်အထည့်ဝင်ရတယ်။မဟုရအပါဝင်6ယောက်သာအတွင်းဘက်ကိုခတ်တုတ်တော့ဝင်ခဲ့ကြတယ်။ခိုင်သားတွေအစည်းအဝေးပြုလုပ်တဲ့ခမ်းမကျဲရောက်တဲ့အခါထိုနေရာဖျက်ကျော်ခဲ့ရတယ်။အတွင်းဘက်တနေရာရောက်တော့အဆောင်နှစ်ယောက်စောင့်နေရဲ့အခန်းတစ်ခန်းကိုလှမ်းမြင်ရတယ်။ထိုနေရာရောက်တော့မဟုရနဂနဲ့ရုပ်ပြတာကြောင့်အဆောင်နှစ်ယောက်ကအယူသေးပေးနေစဉ်ညီမတို့နောက်ကလျှက်ရပြဝင်ရောက်တိုက်ခါရနှစ်ယောက်စလုံးကျဲမြင့်မော်လဲသွားလိမ့်ရဲ့အဆောင်နေရှင်းသွားတဲ့အခါပိတ်ထားတဲ့ကြောက်တကားရှိမှရက်ပြီးမဟူရကာထအချို့ရွတ်ဆိုပြီးငကနဲ့ရုပ်နဲ့ကြောက်တကားချက်ကိုထိကပ်လိုက်လျာပွင့်သွားလိတော့တယ်နေမောင်နဲ့မဟူရတို့အထည့်ဝင်သွားပြီးကျန်လျောက်ကအပြင်မှာစောင့်နေရဲ့အခန်းအလယ်မှာကြောက်စပွဲရှိပြီးရွှေကလန်းနဲ့တင်ထားတဲ့ရွှေဦးကောင်းကိုတလုံးရှိလိရဲ့73ခုမြောက်ရွှေဦးကောင်းပဲဖြစ်လိရဲ့အဲ့ဒါရှင်တို့လိုချင်တဲ့ရွှေဥကောင်းပဲမြ мян ယူပြီးဒီနေရာထွက်မှဖြစ်မယ်။ဒါကြောင့်ဥပန်ကောင်ကပဝါတတဲနဲ့ပတ်ထုတ်ပြီးရင်တော့သူ့ရဲ့လွယ်အိတ်ကြီးတွေကိုထိလိုက်လေရဲ့။ထို့အချိန်မှာအပြင်ဘက်ကစုညံတဲ့တွေကြားရတယ်။ညီမောင်နဲ့မဟုတ်ရတော့အပြင်ထွက်ကြည့်တယ်။မနီမွေးနေရမှာသူတို့စီလာနေတဲ့မိစ္ဆာဝါးခိုင်းသားတွေကိုလှမ်းမြင်ရတယ်။ဒီကူရဲကိုမြ мян ဝင်ကြလို့မဟုတ်ရပြောတာကြောင့်ကူရဲဝင်ကြလေရဲ့။ထို့အခါမဟုတ်ရကြောက်တကားကိုပြန်ပိတ်လိုက်တယ်။ဒီကူရဲဝင်တော့ပြေးပေါက်မရှိပဲပိတ်မိနေမှာပေါ့စိတ်မပူပါနဲ့အထဲမှာလှုပ်ဝက်ပေါက်ရှိတယ်မဟူရရှေ့ရဥဆောင်သွားလေရနောက်ကလိုက်သွားလေရအတွင်းဘက်တနေရာရောက်တော့ရှေ့ဆက်သွားစရာမရှိတော့ပဲကြောက်နေရင်စီးခန့်နေပြီထိုနေရာရောက်တော့အမောင်တို့ကပုံများနေရကြောင့်ဘာမှမမြင်ရတလို့ရှိလေဒီနေရာမှာတကားပေါက်တစ်ခုရှိရဲဒါပေမဲ့မှောင်နေတော့ဘာမှမမြင်ရဘူးအမတ်အသားရောဘာရှိလဲတကားချက်ကိုဆွဲဖွင့်ဖို့လက်ကန်ဝင်တခုရှိတယ်ဒီလိုဆိုရင်နေရံမှာလက်နဲ့စမ်းကြည့်ကြမယ်လို့ပြောပြီးလက်နဲ့လိုင်းစစ်ကြည့်တယ်သို့တော့ပြောင်ချောင်းနေကြောက်နေအောင်စမ်းမိပြီးထူးထူးကြကြမတွေ့ရအဲ့ဒီအချိန်မှာမာလူကတစုံတစ်ခုစမ်းမိသွားတာကြောင့်អော်ပြောနေရထိုနေရာကိုတွားကြည့်တော့နေရံအပြင်ဘက်ကိုထွက်နေတဲ့အမှတ်သားတခုတွေ့ရတယ်လက်နဲ့စမ်းကြည့်လျာနှကားရုပ်ထုမျိုးဖြစ်လေတယ်ဒါကြောင့်နေမှာပါထိုရုပ်ထုပေါ်ကိုလက်နဲ့ဖိချလိုက်ရနေရံမှာရှိတဲ့ကြောက်တကားတစ်ချက်ပွင့်သွားပြီးအလင်းရောင်အချို့ပေါ်လာတယ်။ထွေထွေတူတူစဉ်းစားမနေတော့ပဲအားလုံးကူပေါက်ထဲဝင်ပြီးကြောက်တကားကိုပြန်ပိတ်လိုက်တယ်။ထို့အချိန်မှာအပြင်ဘက်ကစုညံ့တဲ့တွေကြားလာရတယ်။အချိန်မရတော့ဘူး။ထိုနေရံမှာတွေ့တဲ့ကြောက်တုံးတုံးကြောက်တကားကိုဖိကတ်ထားလိုက်တယ်။ထို့အထဲမှာအပေါ်တက်တဲ့ကြောက်လီကားတွေရှိရကြအပေါ်ခတ်တုတ်တုတ်တက်ခဲ့ကြတယ်။သူတို့အပေါ်ရောက်တဲ့အခါလမ်းမှာတွေ့တဲ့ကြောက်တုံးတွေကိုအောက်ကိုတွန်းချခဲ့ကြတယ်။တနေရာရောက်တော့ရက်တန်သွားလေရဲ့အပေါ်တက်တဲ့လမ်းမှာမကျေလာပြီလူတယောက်နှစ်ယောက်တင်းရှောင်သားရောက်လောက်ပဲရှိလေရဲ့ထို့အထဲကို
จ้าต้องเนี่ยต้องมีต้องต้นชาได้ค่ะตะเนี่ยมาไปสู่นี่มาแม้ไหมถ้าตัวรู้ด้วยอัตราซีอย่างเนี่ยพี่เลยเลยก็ได้บอกเตียจ้าตัวได้ค่ะมาชี้สะตัวลุ่มยาเราไปถ้าบอกมาชี้เก็บเพียงยาไปสู่นี่ที่ตายหน่อยยันเนี่ยลุ่มยาวจ้าต้องเนี่ยตะเนี่ยสู้ผมมีชี้เก็บรู้เตียวได้เลยสิยายจ้าไหมนี่มาว่าจ้าต้องต้องชายอยู่วิชี้เก็บรู้ทุกข์ใครบุพเพเลยนี่องนี่มาเราเดินนี่เนี่ยยังสั่งจีโอไหมไม่ยาเรามาไอ้นี่ต้องน่าบอกลุ่มยาวไปไอ้เทียช่วยอุกังทุกได้ทุกทุกอยู่ไรเด้ปีอ้อเวสาวพี่วิช่วยอุกังอยู่วิตะเนี่ยมาเต็งไรเด้นี่มาหน้าอุบังกังพี่ลงมาสิสมติวิเปียโนนมุดว่าจ้าเร่ตะไลลามัยสะตองบ่ายซ้อนเอาตีเนี่ยมาต้องชาจียาไหมลุ่มยาวไปกาทาเรื่อยๆไอ้ลุ่มยูนิเซมาขณะจ้ารอช่วยอุกังมาเลี้ยงอย่างนี้ปูมีอะไรทุกอย่างเลยอ่ะเส้นยาวจีโร่เลี้ยงอย่างปูละลายအလင်းရောင်ကတဖြည်းဖြည်းပုံများလာတဲ့အခါရှီကဲမျက်နှာပြင်မှာတဖြတ်ဖြတ်နဲ့ကွဲအပ်တဲ့အချို့ပေါ်လာတယ်။ကြည့်နေရင်ပါပဲအကြောင်းတွေထလာတယ်။နောက်ဆုံးမှာတော့မှန်တစ်ချက်လို့ကွဲအပ်ပြီးအောက်ကိုပြုတ်ကျလာတယ်။အဲ့လိုပြုတ်ကျကနေမှရွှေဥကောက်ပြန်ယူပြီးနယံဘေးကိုကတ်နေရကြောင်းတော်သေးတယ်။မဟုတ်ရင်တော့ပြုတ်ကျလာရေခဲတုံးတွေရဲ့ရောနှောပြီးအောက်ကိုပါသွားမှာမလွယ်။အခုတော့ပြုတ်ကျလာရေခဲတုံးတွေကကြောက်လေကားတွေတိုင်းလေဆင်းသွားပြီးတော့တနေရာမှာပိတ်ဆို့သွားလိမ့်တယ်။နောက်မှလိုက်လာတဲ့မိစ္ဆာဝါရီခိုင်းတာတွေအပေါ်တက်လာနိုင်တော့မှမဟုတ်ပြီ။ရေကဲတုံးတွေပြူကြရရက်သွားတော့မှအပေါ်တက်ကြလေ။အဲ့လိုရောက်သွားတဲ့နေရာမှာတခြားမဟုတ်ပြီ။ချန်တန်တောက်ကြတဲ့နေရာမှာဖြစ်ပေါ်နေရဲ့ရေကဲပြင်ပဲဖြစ်လေ။အပြင်ဘက်မှာအလင်းရောင်အချို့ရှိနေရဲ့။ညနေပိုင်းအချိန်ရှိသေးတာကြောင့်နှင်းတွေကထူးတက်စွာကျနေရဲ့။မှုံဝါးဝါအလင်းရောင်နဲ့ပဲရေကဲပြင်အောက်ကတဆုံတဆထွက်နေရဲ့မြို့ဟောင်းကြီးဟာအဆောက်အဦးချို့ဝိုးတဝါတွေ့ရတယ်။အခုတော့ဖေးအန်နေရလွမြောက်ခဲ့ပြီထို့နောက်မှာတော့မာလူလမ်းပြခေါ်ဆောင်ရအောင်လိုက်သွားလိမ့်တယ်မကြခင်မှာဆော့ဆော့သူတို့ထွက်ခဲ့တဲ့အပေါက်ကြီးကိုနှင်းသားတို့တွေကပြန်ပိတ်လိုက်လေရာရေခဲပြင်တစ်ခုအဖြစ်ရှောက်သွားလိတော့တယ်ထို့အဖြစ်ပြက်တွေဖြစ်ပြက်ပြီးနောက်ပိုင်းကတော့တိတ်မြများဆဆမရှိတော့ပြီမာလူရဲ့လမ်းပြပင်မှုကြောင့်မရဏတောင်ချွတ်ချွတ်မော့ပြန်ရောက်ပြီးလာမာဖေရာလက်ကို73ခုမြောက်ရွှေဥကောက်ပြန်လည်အနှံလိုက်တယ်လာမာဖေရာတစ်စင်เจ้าหน่ายเสียรอยเล็กกูอัดละยาชวยอู้ก้องกูมามูลเนี่ยเอาเปลี่ยนยောက်ตัวเลยชวยอู้ก้อง73คู่ส่วนเองตรุปิ้วลงผู้ยีซูท่าได้อสีเนี่ยโซ่เสร็จปิ้วลงနိုင်တော့มั้ยชันทะจำป้ารู3ယောက်กาพ้งจีวิจาไปอัตตะ15นี่เป็นชื่อได้มาลูกอ่ะတော့กูยินบัวก็เปียงมีมรณะตองจ้องไตจีมาหนีเลยတော့นี่หมองเนี่ยอู้บันกองก็တော့ชวยตาเนี่ยปิ้วลงท่าได้พุทธยุบก็တော့ตะสุสีเนี่ยชวยตองတွေสีเห็นท่าได้ตะลงတွေရှာပါတဲ့ဆေးပင်တွေပေးပြီးလာဆောင်မျိုးနဲ့အနည်းဆုံးရအောင်လိုက်ပို့ပေးတယ်။ထိုခီးလဲမှာတော့တခြားသူမပါတော့ပဲနီမောင်ဥပန်ကောင်နဲ့မဟူရာတို့ပဲကျန်တော့တယ်။ထို့အခါဥပန်ကောင်မရှိချိန်မှာနီမောင်ကပွပွင့်လေးလေးမေးရတယ်။ကျွန်တော်တို့ဆောင်ရမယ့်ကိစ္စတွေအားလုံးတော့ပြီးပါပြီ။ဒါလည်းမဟူရာအကူအညီပေးခဲ့လို့အောင်မြင်တာ။အခုမဟူရာဘယ်လိုဆုံးဖြတ်ထားလဲ။ကျွန်တော်တဘောပြောရရင်တော့မဟူရာတိဘက်မှာမနေသင့်တော့ဘူး။မိစ္ဆာဝါရီခိုင်းသားတွေကအခဲကြီးမှာမဟုတ်ဘူး။ဒါကြောင့်မတွေ့တရအောင်လိုက်ရှာမှာ။ဒီတော့ဘယ်လိုလုပ်ရမလဲ။ကျွန်တော်ကတိပေးထားတဲ့အတိုင်းမြန်မာပြည်ကိုခေါ်သွားပါမယ်။ကျမလည်းဒီမှာမနေချင်တော့ပါဘူး။ရှင်နဲ့လိုက်ခဲ့ချင်ပါတယ်။ဒါပေမဲ့သူများတွေတမျိုးထင်ကြမှာစိုးတယ်။ဒီအတွက်တော့စိတ်မပူပါနဲ့။ကျွန်တော်နောက်မှာအနောက်ရှက်ပြိမဲ့သူမရှိပါဘူး။မဟူရပြောရင်တသက်လုံးနေသွားနိုင်ပါတယ်။ကျွန်တော်ကမဟုရသဘောတူခဲ့ရင်တသက်လုံးအတူနေသွားဖို့ရည်ရွယ်ထားတာပါဒီစကားအတိတ်ပဲဟာပွန်းပွန်းလေးလေးပြောရရင်တော့မဟုရအပေါ်မှာချစ်သူဘဝနဲ့တသက်လုံးဆောက်ရှောက်သွားမယ်လို့ပြောတာပါကျမဘဝမှာဒီလိုစကားမျိုးပြောမခံရဘူးသေးတော့ကို့ချစ်စကားပြောနေမှန်းတော့မသိတော့ပါဘူးအခုတော့တိသွားပြီလားလို့မေးတော့အပြုံးထုတ်ဝတ်နဲ့ခေါင်းညှိပြလိုက်ရဲ့မဟုရစီကဒီလိုအဖြစ်မျိုးသိရတာကိုဝမ်းသာပါတယ်တသက်လုံးသစ္စာရှိနေလက်တွဲသွားပါမယ်လို့ခတိပေးပါတယ်။မောင်မျက်နှာတရွာထင်ပြီးလိုက်ခဲ့ရမယ့်သူအတွက်ကတော့ဒီစကားတွေကြားရတာအားရှိစရာပါပဲ။ကျမအတွက်ကတော့မောင်ဟာတယောက်ထဲသောအကူရမယ့်ချစ်သူပါပဲလို့ပြောပြီးမိမောင်လက်ကိုခတင်းတင်းဆုပ်ကိုင်ထားလေရဲ့။ပြီးရနောက်တယောက်မျက်နှာတယောက်ကြည့်ပြီးပြုံးလိုက်ကြလေရဲ့။သူတို့အတွက်ကတော့ချစ်ချင်းမြတ်တာနဲ့တည်ဆောက်ကြမယ့်ဘဝတစ်ခုအတွက်ချစ်ခရီးလန့်ကိုစတင်လျှောက်လှမ်းကြဖို့လက်ချင်းတွဲခဲ့ကြလေပြီ။
ဒီနေ့ညမှာတင်ဆက်ပေးသွားတဲ့ရွှေဦးကောင်းနဲ့နဂါးရုတ်ထုရဲ့စသိမ်းမအောင်နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲ